အားလုံးမင်္ဂလာပါ Mr. MMA 27 YouTube Channel လေးကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ် From the red corner So lay ooh So lee ooh ခုရက်ပိုင်းနဲ့ကျွန်တော်တို့မြန်မာလက်ဝိတ်ကျော်ကြီးတမ်မနီဆိုလင်းဦးကိုထိုင်းကပရိသတ်တွေရဲ့စိတ်ဝင်စားမှုကတဟုန်လို့ဆိုသလိုမြင့်တက်နေရောမကပဲသူတို့ရဲ့မြွေထိုင်းဖိုက်တာဆက်ဆန်နဲ့ပါပွဲတည်ပေးဖို့အထိ1ချန်ပီယံရှစ်ဘက်ကိုတောင်းဆိုလာတဲ့အကြောင်းပရိသတ်တွေလည်းကြားမိကြမှာထင်ပါတယ်တကယ်လည်းတောင်းဆိုမယ်ဆိုရင်တောင်းဆိုခြင်းစရာပါပဲဘာကြောင့်ဆိုကျွန်တော်တို့ဆိုကြီးကလည်း1ချန်ပီယံရှစ်မှာတလားလောက်ပဲရှိမဲ့အချိန်တိုလေးအတွင်းပြန်ပတ်ကောင်းနှစ်ယောက်ကိုအလဲထိုးတွေနဲ့ယူပဲအဆုံးတက်ပြထားတာပရိသတ်တွေအားလုံးနဲ့အတူပဲ။နောက်ပြီးဆိုးကြီးရဲ့ယူတာဖွင့်လင်းတဲ့ပြောဆိုဟန်တွေအနိုင်မခံအရှုံးမပေးလို့တဲ့တတိမျိုးနဲ့ရှင်ပြိုင်ထိုးတက်လေးရှိတဲ့ဆိုးကြီးရဲ့ကစားဟန်တွေကြောင့်အိုင်ပရိသတ်တွေရဲ့အတဲကိုကောင်းကောင်းကြီးကင်လုံနိုင်ခဲ့တယ်တဲ့တူပါရဲ့ဗျာ။နောက်ပြီး Day 1 Friday 557 ပွဲစဉ်ကြီးအပြီးပွန်စီရီလို1ချန်ပီယံရှစ်မှာနာမည်ရပြီးသားဖိုက်တာတယောက်ကဆိုးကြီးကိုတရားဝင်စိန်ခေါ်လာခဲ့သလိုဆိုးကြီးနောက်ဆုံးထိုးတက်ခဲ့တဲ့ပွဲမှာအမောင့်တိတ်ပြလိုက်တဲ့ပေါ်တူဂီဖိုက်တာကလည်းပွန်စီရီနဲ့ကလပ်တူကစားဖို့လည်းဖြစ်နေတော့သူ့ဘော်ဒါအတွက်ပါလက်စားချိမဲ့ပါညာဆိုတဲ့တဘောတွေလည်းပါမယ်လို့တော့ယူဆပါတယ်နောက်ပြီးသူကိုရိုင်းကလည်းကျွန်တော်တို့တမ်မလီဆိုးလင်းဦးနဲ့မြမရွေးရလက်ဝိတ်ပွဲစဉ်တွေမှာတကြိမ်ထိုးတက်ခဲ့ဘူးသလိုပွန်ပွန်လင်းလင်းပြောရရင်အပွဲမှာတော့ကလည်းပွန်စီရီတယောက်ဆိုးကြီးကိုဘာစုဘာမှလောက်လောက်လာလာလောက်ပြနိုင်ခဲ့တာမျိုးမရှိပါနဲ့ကျိုးဝိုင်းထဲမှာပတ်ပြီးနေတဲ့ပွန်စီရီကိုတော့အခုချိန်ထိမျက်လုံးထဲမှာအမတ်ရနေသေးပါပဲဆိုတော့ထုံးစံတိုင်းကျွန်တော်တို့ဆိုးကြီးကပဲအနိုင်ရရှိတယ်ပေါ့ဗျာနောက်ပြီးအခုဆိုးကြီးနဲ့ပွဲတည့်ပေးဖို့ထိုင်းကပရိသတ်တွေတောင်းဆိုနေကြတဲ့ဆက်ဆံကြပြန်တော့သူတို့ထိုင်းပရိသတ်တွေကြားမှာမာကုံမြင့်လို့အတဲမာလို့အစရှိတဲ့အချက်တွေကြောင့်နာမည်ကြီးတဲ့မြွေထိုင်းဖိုက်တာတယောက်ဆိုတော့သူဘလောက်တောင်မာကုံကောင်းလဲလို့မေးရင်တော့လက်ရှိ1ချန်ပီယံရှစ်ပြည့်မြွေထိုင်း Flyweight Champion Rock Tang လို့မာကုံမြင့်တဲ့ဖိုက်တာမျိုးနဲ့တောင်တူတင်ကိုတင်အပြိုင်ပြင်းခဲ့ကြဘူးတဲ့ဖိုက်တာမျိုးပါဆိုတော့သူ့ရဲ့မာကုံကလည်းအတိုင်းအတာတစ်ခုကြီးရှိနေရဆိုတာကတော့ညင်မရတဲ့အချက်ပဲဆိုတော့တမ်မနီဆိုလင်းဦးဆိုတဲ့ကျွန်တော်တို့မြန်မာလက်ဝိတ်လောကရဲ့မာကုံအမြင့်ဆုံးဖိုက်တာတွေကတယောက်နဲ့ဆက်ဆန်ဆိုတဲ့မြွေထိုင်းလောကရဲ့မာကုံအမြင့်ဆုံးဖိုက်တာနှစ်ယောက်တို့တကယ်ပဲထိတ်တိုက်တာပွဲဖြစ်လာခဲ့ရင်တော့ကျွန်တော်တို့ပရိသတ်တွေအတွက်တမိုင်းတစ်လျှောက်ဘယ်တော့မှမေ့မရနိုင်တဲ့ပွဲမျိုးဖြစ်လာနိုင်တယ်ဆိုပေမဲ့ကျွန်တော်တယောက်တည်းရဲ့အမြင်အရပြောကြည့်ရရင်တော့လက်ရှိအချိန်မှာ1ချန်ပီယံရှစ်ပြည့်တွဲဆိုင်စီစဉ်သူတွေဘက်ကဒီပွဲကိုတည်ပေးဖို့စောင့်နေတယ်လို့မြင်မှာတော့အမှန်ပဲဘာကြောင့်ဆိုဆိုးကြီးကလည်းလက်ရှိအချိန်1ချန်ပီယံရှစ်မှာနိုင်ပွဲက2ပွဲပဲရရှိသေးတော့နောက်ထပ်2ပွဲ2ပွဲလောက်တက်ပြီးပွဲတိမ်ပြနိုင်ဖို့လိုအောင်လို့တော့မြင်ပါတယ်တပိမဲမနေ့ကပဲရှင်ပြိုင်ထိုးတက်သွားခဲ့တဲ့1 Friday 558ပွဲစဉ်ကြီးမှာဆက်ဆန်တယောက်နောက်တက်ဂျပန်ဖိုက်တာလေးကိုအချက်တကွဲအကျိုးနဲ့အရှုံးပေးလိုက်ရတာပရိသတ်တွေလည်းကြည်လင်ရမယ်လို့တော့ထင်ပါတယ်ဒီလိုဆွမ်းဆောင်ရည်မျိုးဒီလိုလက်ရည်မျိုးနဲ့တာကျွန်တော်တို့ဆိုးကြီးနဲ့ပွဲတည့်ပေးလိုက်လို့ကတော့ဆက်ဆန်တယောက်ဘလို့ဖြစ်သွားမလဲဆိုတော့ပရိသတ်တွေအားလုံးလည်းကောင်းကောင်းတပေါ်ပေါက်ပါတယ်ဆိုတော့ဘာပဲဖြစ်ပြောတစ်ဖက်မှာလည်းပွန်စီရီကဆိုးကြီးကိုတရားဝင်စိန်ခေါ်ထားတာဆိုတော့ပရိသတ်ကြီးတို့အနေနဲ့ဘလို့ထင်ကြလဲဆိုးကြီးတယောက်နောက်ပွဲမှာဘယ်ဖိုက်တာနဲ့ပွဲဖြစ်လာနိုင်တယ်လို့မြင်လဲဆိုတော့အလုံးရဲ့အမြင်တွေကို comment မှာဝင်အောင်ဆွေးနွေးပေးသွားလို့ရပါတယ်။ MMA နဲ့ပတ်သက်တဲ့သတင်းအကြောင်းအရာတွေကိုအချိန်နဲ့တပြေးညီတင်ဆက်ပေးနေရမလို့ကျွန်တော်ရဲ့ YouTube channel မျိုးကိုလည်း like and subscribe လုပ်တော့ပေးဖို့အားလုံးကိုတောင်းဆိုလိုက်ပါတယ်။အားလုံးကျေးဇူးတင်ပါတယ်။